ဘောလုံးချစ်မိတ်ဆွေများအားလုံးပဲမင်္ဂလာပါမြန်မာ National League အမျိုးသမီးလိပွဲစဉ်တွေကပြီးဆုံးဖို့အတွက်တဖြည်းဖြည်းနီးကပ်လာပြီဖြစ်တယ်လို့မျိုး AR United ISPE သစ္စာအာမန်ရန်ကုန် United တို့လိုအစင်လာရှိပြီးသားအသင်းကြီးတွေရဲ့ပြိုင်ဆိုင်မှုကလည်းအတော်လေးကိုပြင်းထန်တဲ့အခြေအနေကိုရောက်ရှိလာပါပြီချန်ပီယံအသင်းကိုလည်းအတိအကျအဖြစ်မပေါ်သေးဘဲနဲ့ပြိုင်ပွဲရဲ့ယာတီပြီးဆုံးကန်နီးလာလေးအသင်းကြီးတွေတွေ့ဆုံလာနေတဲ့အတော်လေးစိတ်ဝင်စားစရာကောင်းနေပါတယ်လက်ရှိချိန်မှာတော့ဂိုးသွင်းများဆုံးကစားသမားတွေအဖြစ် AR United အသင်းရဲ့ကွင်းလယ်ကစားသမားစန်းတော်က15ဂိုးသွင်းထားတဲ့ထိပ်ဆုံးမှာရပ်တည်နေပါတယ်။သူရဲ့နောက်မှာတော့သစ္စာအာမန်အသင်းရဲ့တိုက်စစ်မှုမြတ်နိုးခင်က14ဂိုးရန်ကုန် United အသင်းရဲ့ကစားသမားဇင်မိုးပြေးက73ဂိုး AR United အသင်းရဲ့ကစားသမားဖြူဖြူဝင်းနဲ့ ISP အသင်းမှရွှေရီထွန်းတို့က8ဂိုးစီနဲ့အသီးသီးရပ်တည်နေပါတယ်။ပြိုင်ပွဲပြီးဆုံးဖို့နီးကပ်လာတဲ့ဘောက်စင်ဒေးအကျိတ်နဲ့ရှိတဲ့ပွဲစဉ်တွေကိုလည်းစိတ်ဝင်စားကြည့်ရှုနိုင်ဖို့ကျွန်တော် channel လေးကို subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်။နားဆင်ပေးတဲ့ဒုတိယချင်းစီတိုင်းအေဂျင့်ပျော်ရွှင်တဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။